ဆာလံကျမ်းခန်းကြီး129အငယ်1မှ4ငယ်သောအရွယ်မှစ၍အကျဉ်းဖန်များစွာငါ့ကိုသူတစ်ပါးတို့သည်ညင်းစေကြပြီဟူသောစကားနှင့်ချီ၍ဤဒွေလာမျိုးကိုဆိုရသောစကားဟုမူကားငယ်သောအရွယ်မှစ၍အကျဉ်းဖန်များစွာငါ့ကိုသူတစ်ပါးတို့သည်ညင်းစေကြပြီသို့တော်လည်းငါ့ကိုမနိုင်ကြထွန်သောသူတို့သည်ငါကြောပေါ်မှထွန်၍ရှည်သောထွန်ကြောင်းကိုဖြစ်စေကြ၏။ဒါဝရဖျားသည်ဖြောင့်မတ်တော်မူ၏။မတရားသောသူတို့ကြိုးတို့ကိုဖြတ်တော်မူပြီ။အငယ်9မှ10ဇီးအုံမျိုးကိုမုံသောသူအပေါင်းတို့သည်ရှက်ကြောက်၍လှန်ခြင်းကိုခံရကြပါစေ။အိမ်မိုးပေါ်မှပေါက်၍အဘယ်သူမျှမနှုတ်ဘဲညှို့နှံတက်သောမြက်ပင်ကဲ့သို့ဖြစ်ကြပါစေ။ထိုမြက်ပင်ကိုရိတ်တော်သူသည်လက်တဆုပ်မျှမရစီးတော်သူလည်းလက်တပွေမျှမရလမ်း၌လျှောက်သွားသောသူတို့ကလည်းဒါဝရဖျားပေးတော်မူသောမင်္ဂလာတက်ရောက်ပါစေသောဒါဝရဖျား၏နာမတော်ကိုအမိပြု၍သင်တို့ကိုကောင်းချီးပေးကြ၏ဟုမပြောမဆိုရကြ